မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်မတ်လ9ရက်နေ့ည9နာရီကျင်တို့ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွက်ရှိခဲ့တဲ့အမြင့်ဆုံးဘူကြိမ်များမှာနေပြည်တော်မှာ38ဒီဂရီဆယ်စီယက်တက်ရာဒီဂရီဖာရင်ဟိုင်း၊ရှမ်းကမြို့မှာ35ဒီဂရီဆယ်စီယက်65ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ38ဒီဂရီဆယ်စီယက်တက်ရာဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်သိတဲ့မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်သိတဲ့မှာတိမ်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်နှင်းငယ်ဖြစ်တော့နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်သိတဲ့မှာတိမ်ထူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှာ9ဘီကန်ရှိနိုင်ပါတယ်။မနက်ပြန်မွတ်တဲ့ချိန်ထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချောင်းရနိုင်ပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ဘကူတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာတိမ်နှင်းငယ်ဖြစ်တော့မှာမင်းနေပြည်တော်နဲ့ဤတဝိုင်းတော်မနက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မောင်းအများအားဖြင့်သိရပါမယ်။အနေဆုံးဘူကြိမ်မှာ16ဒီဂရီဆယ်စီယက်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မျိုးနဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်တင်တင်ဖြစ်တော့မှာမင်း။အနေဆုံးဘူကြိမ်မှာ20ဒီဂရီဆယ်စီယက်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမျိုးနဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာအများအားဖြင့်သိရပါမယ်။အနေဆုံးဘူကြိမ်မှာ15ဒီဂရီဆယ်စီယက်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့တနင်္သာရီတနင်္သာရီချင်းမှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှာချမ်းသာကြပါစေရှင်။